ဆက်လက်ပြီးတော့ဒါနောက်ထပ်တင်ဆက်ပေးခြင်းနဲ့နိုင်ငံတကာသတင်းကြောင်းရာကတော့စင်ကာပူနိုင်ငံရဲ့ဇီကာဗိုင်းရပ်စ်နဲ့ပတ်သက်တဲ့သတင်းကြောင်းရာပဲဖြစ်ပါတယ်။ဒါကတော့စင်ကာပူမှာဇီကာဗိုင်းရပ်စ်ကူးစက်မှုကို20ကျော်ထပ်မံတွေ့ရှိထားတယ်ဆိုတဲ့သတင်းကြောင်းရာပဲဖြစ်ပါတယ်။စင်ကာပူနိုင်ငံမှာဇီကာဗိုင်းရပ်စ်ကူးစက်ခံရမှုတွေရှိနေပြီးတော့အခုရက်ပိုင်းအတွင်းမှာကိုပဲကူးစက်မှု26ခုအထိကိုထပ်မံတွေ့ရှိထားတယ်ဆိုပြီးတော့စင်ကာပူကျန်းမာရေးဝန်ကြီးဌာနနဲ့အမျိုးသားပတ်ဝန်းကျင်အေဂျင်စီတို့ကဒါပြီးခဲ့တဲ့အင်္ဂါနေ့မှာပူးတွဲကြေညာချက်ထုတ်ပြန်လိုက်တာပါဒီဇီကာဗိုင်းရပ်စ်ပိုးဟာဆိုရင်ကိုဝင်ဆောင်တွေကူးစက်ခံရမယ်ဆိုရင်ဒါဥကောင်းသေးကလေးငယ်တွေမွေးဖွားတာနဲ့ဆက်နွယ်မှုရှိရဲဆိုပြီးတော့ဒါကမ္ဘာကျန်းမာရေးအဖွဲ့ကြီးကယူဆထားတဲ့ဗိုင်းရပ်စ်တစ်ခုလည်းဖြစ်ပါတယ်တစ်ဆက်တည်းမှာကိုပဲအခုလိုမျိုးစင်ကာပူမှာဇီကာဗိုင်းရပ်စ်ကူးစက်မှုရှိနေတဲ့အတွက်ကိုဝင်ဆောင်တွေနဲ့ကိုဝင်ယူဖို့စဉ်းစားနေတဲ့သူတွေအနေနဲ့စင်ကာပူနိုင်ငံကိုမသွားကြဖို့အတွက်ကိုလည်းအမေရိကန်နဲ့တောင်ကိုရီးယားတို့ကသူ့ရဲ့နိုင်ငံသားတွေကိုခရီးသွားသတိပေးချက်ထုတ်ပြန်ထားတာလည်းဖြစ်ပါတယ်။ဟုတ်ပါတယ်ဇီကာဗိုင်းရပ်စ်ကူးစက်မှု42ခုနဲ့နောက်ထပ်15ခုကိုတော့ပြီးခဲ့တဲ့တင်းကွန်တွေနဲ့တင်းလာနေတွေမှာတွေ့ရှိထားတဲ့အတွက်အခုထပ်တွေ့တဲ့ကူးစက်မှုနဲ့ဆိုရင်တော့စင်ကာပူနိုင်ငံမှာဇီကာဗိုင်းရပ်စ်ကူးစက်မှုကတော့82ခုအထိကိုရှိလာခဲ့ပါပြီ။ကူးစက်ခံရတဲ့လူတွေကတော့အင်ဂျူနီခရစ်စန်နဲ့ဆမ်ဒရိုက်အရက်တွေမှာနေထိုင်ကြသူတွေအလုပ်လုပ်သူတွေပါဝင်နေဆိုပြီးထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။ဇီကာဗိုင်းရပ်စ်ကူးစက်မှုဖြစ်နေတဲ့အရက်တွေကိုသွားဘူးတဲ့စင်ကာပူနိုင်ငံတဲကကိုဝင်ဆောင်တွေအနေနဲ့ဇီကာဗိုင်းရပ်စ်ပိုးလက္ခဏာပြမယ်ဆိုရင်ဗိုင်းရပ်စ်ရှိမရှိကိုစစ်ဆေးကြဖို့လဲစင်ကာပူနိုင်ငံကျန်းမာရေးဝန်ကြီးကနေပြောထားတာဖြစ်ပါတယ်။ဟုတ်ပါတယ်။အခုလိုမျိုးဒါစင်ကာပူနိုင်ငံမှာဇီကာဗိုင်းရပ်စ်ဒါတွေ့ရှိမှုဟာဆိုရင်ကိုပူချင်းတွေဒါမြင့်တက်တာအင်ပြင်ထတာနဲ့အဆင့်မြင့်တွေနှာကျင်နဲ့ပေါ့နော်လူနာရေအတွက်ကအင်ဂျူနီစ်ခရစ်စန်အရက်မှာပုံမှန်မဟုတ်မြင့်တက်လာတာကတော့ဒါပြီးခဲ့တဲ့ဩဂတ်စ်လ22ရက်နေ့ကတည်းကဒီ22ရက်နေ့တုန်းကဖြစ်တယ်လေဒီဖြစ်တယ်ဆိုပြီးတော့လည်းသိရပါတယ်ဒီမှာဆိုရင်ဗိုင်းရပ်စ်ကူးစက်တဲ့ရင်းမြစ်ကိုလေ့လာတဲ့အချိန်မှာဆိုရင်ပထမဆုံးကူးစက်တဲ့လူနာတစ်ယောက်ရှိနေပြီဆိုပြီးတော့ဒါဩဂတ်စ်လ18ရက်နေ့ကအတည်ပြုနိုင်ခဲ့ရလဲဖြစ်ပါတယ်ဒီမှာဆိုရင်လည်းဒါ Sims Dry ရက်ကဗိုင်းရပ်စ်ကူးစက်ခံရမှုအများဆုံးဖြစ်နေရကြောင်းအဲ့ဒီကနေအိမ်တွေချင်ပေါက်ဖွားနိုင်တဲ့နေရာတွေဒီနေရာတွေမှာစင်ကာပူကျန်းမာရေးဝန်ကြီးဌာနအနေနဲ့ကလေ့လာဆန်းစစ်မှုတွေပြုလုပ်နေရဆိုပြီးတော့လည်းသိရှိရပါတယ်ရှင့်ဟုတ်ကဲ့ပါဒါကတော့နိုင်ငံတကာသတင်းအကြောင်းအရာတွေကိုတင်ဆက်ပေးခဲ့တာပါရှင်